내가가요빠진이고마누마냐냐냐그냥으로칠때어미미가넣고싶어요어미미마로장계로거래나야사와라떠야우리네내내인아지마두가아나인찐보조사라고타켄생에싯조마칸떠난내자로마아쿠로비바요저너루예예보냐미다수냐하นี่แหละไม่ไอ้ไหนญาไม่ไอ้ไหนไม่ซ้าไหนเนี่ยละตี้ดิสุบอันเฉยပြီးတော့တက်ခေါက်နေကြတယ်ဆိုတာလည်းကျွန်တော်တို့သိပါတယ်ကျွန်တော်တို့ရောက်တဲ့နေရာမတူပေမဲ့ကျွန်တော်တို့ခံစားချက်တွေတူကြပါတယ်ယုံကြည်တာတူပါတယ်ဇွဲတတ်တွေတူပါတယ်နိုင်ငံတကာတန်ယုံနေရှေ့မှာယင်ပြင်တွေရှေ့မှာစုဝေးပြီးတော့စန္ဒပြနေကြတာစီရီယမ်ကိုအားပေးနေကြတာလူမှုဂျန်ပေးစနစ်တွေကိုတက်တက်ကြကြလုပ်ပေးနေကြတာတွေကိုကျွန်တော်တို့တွေ့ရပါတယ်ခံစားရပါတယ်ယုံကြည်အားကိုးရပါတယ်မြန်မာနိုင်ငံမှာပြစ်လိုက်တဲ့ကြည်တော်ဟာပြည်တော်စုကြည်ရဲ့ဘယ်နေရာကိုပဲထိမှန်ထိမှန်ဘယ်သူကိုပဲထိမှန်ထိမှန်ကျွန်တော်တို့အားလုံးရဲ့ရင်အုံကိုထိမှန်တာပါပဲဓမ္မနဲ့အဓမ္မပြိုင်နေကြတဲ့နေရာမှာအခုပြည်သူတွေဟာပြည်ပနေနေပြည်တွင်းနေနေအိမ်တိုင်ကိုချွတ်ပြီးတော့လှူမယ်စီးစိမ်ပြုတ်လှူမယ်ဆိုတဲ့ပြည်သူတွေကောင်းများစွာလဲပေါ်ပေါက်နေပါပြီဒီတော့ CDM နဲ့ပြည်သူလူထုခုခံရေးအတွက်နော်အားလုံးကဝိုင်းပြီးတော့နိုင်ငံဝန်ကိုထမ်းနေကြတာပါနောက်ဆုံးအချိန်တွေကတော့အားလုံးသိတဲ့အတိုင်းပါအဖေ့ရင်ဝင်ထဲမှာကြောက်လို့ပုန်းနေတဲ့ဒီ6နှစ်9နှစ်အရွယ်ကလေးလေးကိုတော့အိမ်ထဲထိလိုက်ပြီးတော့ပြစ်ခတ်တတ်ဖြတ်တာတွေအသက်ဆုံးရတာတွေရှိနေပါတယ်ဒီအတွက်နဲ့နှွဲ့နှွဲ့နှောင်းနှောင်းမိန်းကလေးများကတော့မှလက်ရုံးရည်ချင်းရှင်ဖို့စိန်ခေါ်တာတွေရှိနေပါပြီကျွန်တော်တို့ဘယ်လိုခံစားရလဲခင်ဗျားတို့ဘယ်လိုခံစားရမလဲဒီအဲ့ဒီပြန်ပြီးတော့ရင်ဆိုင်သားမဲ့သူတွေကိုကျွန်တော်တို့အကြံပြုရမယ်တိုက်တွန်းကြရမယ်လက်ရုံးရည်မှာနှလုံးရည်ထက်ပေါင်းပါနှလုံးရည်မှာနီးပညာပါတယ်ဗျဉာဏ်ပညာပါတယ်ဒါတွေပေါင်းတက်ရမယ်ဒါတွေကကျွန်တော်တို့နောက်မျိုးဆက်လူငယ်တွေရဲ့အာသာချက်တွေပါအဲ့ဒါတွေကိုအားပေးကြရပါမယ်ဒီစစ်ကောင်စီရဲ့ဝါဒဖြန့်မှုမှာတော့ဟလာသူတို့သွေးခွဲချက်တွေမှာတော့ကျွန်တော်တို့ CDM နေပဲအရေးနိုင်သလိုလိုအရေးတော်ပုံကြီးပဲနှိမ်ပါသွားသလိုလိုသူတို့ဝါဒဖြန့်နေပါလိမ့်မယ်စဉ်းစားကြည့်ပါကိုယ်စိတ်တွေနဲ့ပဲနှိုင်းရှင်ကြည့်ပြီးတော့တွေးကြည့်ပါမိခင်တယောက်ကသားသမီးကိုမွေးခဲ့တယ်ဆိုတော့ဟောဒီအရေးတော်ပုံကြီးကပြည်သူအားလုံးဝမ်းနဲ့လွယ်ပြီးတော့မွေးထားတဲ့ရင်သွေးပါပြည်သူရဲ့တူဦးလေးသောရင်သွေးပါဒါကိုဗန်မိခင်ကကိုယ့်ရင်သွေးကိုဗျာအသက်အသေခံပါလေမသေးစရာဘူးရှင်ကြံစေရမယ်လူလားမြောက်စေရမယ်လူကုံသိခါနဲ့ပြေးွားတဲ့အများကြီးကိုရှင်ကြံစေရမယ်ဒါမိခင်ရဲ့အဋ္ဌာပဲဆွေစဉ်မျိုးဆက်စစ်ကြုံမခံဘူးကျွန်တော်တို့နိုင်ငံရဲ့ဟိုးမြောက်ဖျားရေခဲတောင်တွေဒေသတွေကနေပြီးတော့အောက်ဖက်အစွန်ဆုံးကော့တောင်အငူအထိဒီထက်ပိုပြီးတိတိကျကျပြောရရင်ကမ်းလွန်ရေနံလုပ်ငန်းတွေကလုပ်သားတွေကပါဆန္ဒပြနေတာတိုက်ပွဲဝင်နေတာပါဒီတော့နိုင်ငံတကာရောက်တဲ့အသွေးချင်းများကိုကျွန်တော်တို့မြေတားရက်ခံနေပါတယ်တော်လှန်ရေးအတွေ့အကြုံတွေဝင်မျှကြပါနီးလန်းတွေကိုကူပြီးတော့ပြကြပါ data information တွေအချက်လက်တွေကိုစုဆောင်းပြီးတော့တင့်တော်ရာစီကိုပို့ပေးကြပါနေ့စဉ်နဲ့အမျှအသက်တွေအသွေးတွေရင်းနေရတဲ့သူရဲကောင်းတို့ရဲ့ခေါင်းချရာမြေအမိမြေအဲ့ဒီရက်ကိုအမိမြေရှိရာကိုဥညွတ်ကြပါမြင်အောင်ပါဗျာစာနာပြလူအထဲမှာစမူစာရောင်းတဲ့လူတွေပေါက်စီရောင်းတဲ့လူတွေအချင်းပေါင်းဝေတဲ့လူတွေကိုယ်တိုင်နော်ရှင်းကားတဲ့ပို့ပြီးတော့ချစ်နေကြပါပြီပို့ပြီးတော့ကာကွယ်နေကြတယ်စောင့်ရှောက်နေကြပါလေဒီမြင့်မြတ်တဲ့ပြည်သူတန်း50လက်ရုံးဆန့်တန်းလိုက်ရင်ပြည်ပရောက်သွေးချင်းတွေကပါတပြိုင်နဲ့လက်ရုံးဆန့်တန်းပေးကြပါနှလုံးဆန်တန်းပေးကြပါဇေရီတွေဖျားเจ้าတွေဗလီတွေရှေ့မှာလက်ချင်းညစ်ပြီးတော့ညီညွတ်မှုကိုပြနေတဲ့ပြည်သူနဲ့အတူပေါ့ဗျာရှေ့ရောက်နှလုံးဆန်တန်းကြပါလူတတ်တာဖန်းစီရနှိမ့်ဆက်တာကလွဲရင်ဘာမှအခြားမရှိတဲ့သူတွေကိုရင်ဆိုင်နေရတဲ့ပြည်သူတွေအတွဲနှလုံးရင်နဲ့ဉာဏ်ပညာပေါက်ဆက်ပြီးတော့တော်လန်ရေးတစ္ဆာတွေနဲ့ရင်ဆိုင်နေရတဲ့ပြည်သူတွေအဆုံးသတ်တိုက်ပွဲကိုနှွှဲနေကြပါပြီကျွန်တော်တို့မှပြောစရာတစ်ခွန်းပဲရှိပါတယ်တေးကြတာကိုပြောပါမယ်ကျွန်တော်တို့အားလုံးအရှုံးမပေးရင်နိုင်မယ်နိုင်ကုန်နိုင်မယ်အောင်စိတ်မြဲရင်အောင်ပွဲရမယ်စစ်ကြုံမခံနဲ့ဒေါင်းလန်ကိုအမြင့်ဆုံးပြစ်လိုက်ပါပြီအရေးတော်ဘုံအောင်ရမည်အရေးတော်ဘုံအောင်ရမည်အရေးတော်ဘုံအောင်ရမည်